ARSA အကြံပါအဖွဲ့လှူရှာမှုနဲ့ပတ်သက်တဲ့ကိစ္စရแยများနိုင်ငံအနေနဲ့ဇက်မှတ်တိုင်း55မိနစ်56အကြာဘင်္ဂလားဒေ့ရှ်ဘက်ခြမ်းမှာမြန်မာနိုင်ငံဘက်မှမျိုးတိုင်းသားတို့မိုင်းထိတရားမှုဖြစ်စဉ်အပအဝင်နိုင်ငံအနေနဲ့ဇက်တလျှောက်မှာဖြစ်ပေါ်ခဲ့တဲ့ကိစ္စရแยများနဲ့ပတ်သက်ပြီးမြန်မာဘင်္ဂလားဒေ့ရှ်နိုင်ငံတယင်းမှုအဆင့်တွဲဆောင်ဆွေးနွေးပွဲကိုမတ်လ16ရက်နေ့မွန်းလွဲ7:30မိနစ်မှ12:55မိနစ်အထိမြန်မာနိုင်ငံဘက်ခြမ်းမြန်မာဘင်္ဂလားဒေ့ရှ်နိုင်ငံတယင်းကချစ်ကြည်ရေးတောင်ပြိုဝဲဝင်ထွက်တရားနယ်ဇက်မှတ်တိုင်း36 မြန်မာနိုင်ငံတည်အနေရှိရှင်းလင်းဆောင်မှာဒီမှာပြုလုပ်ခဲ့တဲ့အသင်းထုတ်ပြန်ရေးကော်မတီမှတည်င်းထုတ်ပြန်ချက်အရတရားပါပါတယ်တွေ့ဆုံဆွေးနွေးရာမှာ ARSC အကြံပေးအဖွဲ့လှူရှာမှုနဲ့ပတ်သက်တဲ့ကိစ္စရပ်များ၊နှိုင်းနိုင်ငံနေဆက်မှတ်တိုင်း55မြန်ဆောင်56အကြောင်ဘင်္ဂလားဒေ့ရှ်ဘက်ကမိမနိုင်ငံဘက်မှမြို့တိုင်းသားတအုံမိုင်းတီတားရမှုဖြစ်စဉ်အပေါ်ဝဲနှိုင်းနိုင်ငံနေဆက်တလျှောက်မှာဖြစ်ပေါ်ခဲ့တဲ့ကိစ္စရပ်များ၊ဒဏ္ဍမိမြင်အနေနေထိုင်သူများနဲ့ပတ်သက်တဲ့ကိစ္စရပ်များ၊မြန်မာနိုင်ငံပိုင်းနဲ့အတွင်းတို့လှေပြက်၍မျိုးပါလာတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံသား၅အုပ်ပြန်လဲလွှဲပြောင်း ပြရမဲ့ကိစ္စရများနှစ်နိုင်ငံညှိနှိုင်း၍လှေကင်းဆောင်ရမဲ့အစီအမံများကိုအချိန်နဲ့တပြေးညီသတင်းညှိနှိုင်းဖလှယ်နိုင်ရေးတို့အားဆွေးနွေးကြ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 ောင်းလည်တည်ရပါမယ်။တွေ့ဆုံဆွေးနွေးပွဲတို့မြန်မာနိုင်ငံနေ जा ဆောက်ရဲတပ်ဖွဲ့မှစေဦးနှင့်ဘင်္ဂလားဒေ့ရှ်နိုင်ငံမှနေ जा ဆောက်ရဲတပ်ဖွဲ့မှကိုဦးတို့တက်ရောက်ခဲ့ကြကြောင်းထုတ်ပြန်ကြမှာပါရှိပါတယ်။